ညတော့တိုင်းသားလူမျိုးများဖက်ဒရယ်ကောင်စီယူအန်အက်စီကတင်သွင်းတဲ့မူကြမ်းကိုးချက်တွေကတမန်တော်နဲ့ဆိုင်တဲ့အချက်၃ချက်ကိုညှိနှိုင်းမှုအတွက်ဂျမ်စီနဲ့နိုဝင်ဘာလရဲမှာဆွေးနွေးသွားမယ်လို့အစိုးရငြိမ်းချမ်းရေးကော်မရှင်ကပြောပါတယ်ဟင်းကိုကသတင်းပေးပို့ထားပါတယ်ရှင် ကအခုမြေလာခံနေတာရောဒီလိုမျိုးကောင်းနဲ့ချန်စီတွေအတွက်ချက်ချင်းပြန်တယ်။တနင်္ဂနွေနေ့ပြည့်ခတ်တိုက်ခိုက်ရစေးအပါဝင်အမကကြရှိပြီးအဓိပ္ပာယ်ပြေးသွားတဲ့နိုင်ငံရေးဆွေးနွေးပွဲအဆင့်ချက်ကိုတက်လန်းနိုင်ရေးအတွက်ညီညွတ်သောတိုင်းသားလူမျိုးများဖက်ဒရယ်ကောင်စီ UMFC အစိုးရကိုအချက်ကိုချက်အဆိုပြုတင်သွင်းထားပါတယ်။အဲ့ဒီအချက်တွေကနှစ်ဆက်တရာစုပင်လုံညီလာခံဆုံးဖြတ်ချက်ပေါ်အခြေခံထပ်ပေါ်လာတဲ့အခြေခံဥပဒေရေးဆွဲနှစ်ဖက်သဘောတူလက်ခံနိုင်တဲ့နိုင်ငံတကာအစိုးရကိုယ်စားလှယ်တွေနဲ့ဖွဲ့စည်းထားတဲ့ကြီးကြပ်ဆောင်ကြီးအဖွဲ့ဖွဲ့စည်း ဆိုတော့ဒီနိုမာလာတဲ့မှာပဲဒီခဏတော့ကဒီဘီအမ်ဘက်ကအဆိုပြုတဲ့အဓိကအဖြစ်တော့ဂျီအမ်စီနဲ့ဟိုဆိုင်တဲ့ချက်တွေပါပါတယ်အဲ့ဒါတွေကိုကျွန်တော်ဒီနိုမာလာတဲ့မှာဆက်ပြီးတော့ဆွေးနွေးဖို့ဆိုတာလည်းဖဲပေါင်းတော့မြင်ရတယ်တဘောတူရရှိတယ်ဆွေးနွေးပွဲတွေရဲ့အဆုံးသက်ရလဒ်တွေဟာကျင်းတဲ့လောက်ဆရာမရှိပေမဲ့တဖြည်းဖြည်းချင်းတိုးတက်လာတဲ့အခြေအနေတွေဖြစ်လို့အကောင်
NC သဘောတူညီချက်နဲ့ပတ်သက်ပြီးကျွန်တော်တို့သဘောတူညီမှုရလာလို့ရှိရင်ဒီရလာတဲ့သဘောတူညီမှုခိုင်မာအောင်လို့ကျွန်တော်တို့လုပ်ယူချင်တာဖြစ်တယ်ဒါကကျွန်တော်တို့အဓိကရည်ရွယ်ချက်ဒါကြောင့်မလို့အချိန်ကြာကြာနေတာဖြစ်ပါတယ်အဲ့တော့သဘောတူညီချက်ရလာလို့ရှိရင်လည်းပဲကျွန်တော်တို့ပြဿနာဖက်ဖို့ပြဦးလက်မသွားအောင်လို့ကျွန်တော်တို့စောင့်ကြည့်ဖို့တောင်းရှိပါတယ်အဲ့တော့စောင့်ကြည့်တဲ့နေရာမျိုးတွေမှာလည်းကျွန်တော်တို့အဆင်ပြေပြေနဲ့စနစ်တကျဘယ်လိုပုံစံနဲ့စောက်ကြည့်ကြမလဲဘယ်သူပဲဝါရမယ်စောက်ကြည့်ဖို့ဟုတ်အမလဲဆိုရဲဆင်းရဲလေးကိုကျွန်တော်တို့ညနေဆောင်ရွက်နေတာဖြစ်ပါတယ်ဆွနေဘန်းတောင်းနေနေရတာဟာတနင်္ဂနွေပြစ်ခတ်တိုက်ခတ်မှုရစေးသဘောတူညီမှုခိုင်မာအောင်လှုပ်ဆောင်နေရတဲ့အကြောင်းဖြစ်ပြီးပြဿနာတွေဘက်ကိုပြန်လဲမသွားအောင်စောင့်ကြည့်ဖို့အတွက်တာဝန်ရှိတဲ့အဖွဲ့အစည်းတွေဖွဲ့စည်းဖို့ဆွေးနွေးညှိနှိုင်းနေရတာဖြစ်တယ်လို့ DBN အဖွဲ့ကပြောပါတယ် UMFC ကိုတိုင်းသားလက်နက်ကိုင်အဖွဲ့၉ဘွဲ့နဲ့ဖွဲ့စည်းထားပြီးအဖွဲ့ဝင်တွေဟာပြစ်ခတ်တိုက်ခတ်ရစေးစာချုပ်မှာလက်မှတ်ထိုးထားခြင်းမရှိသေးပါဘူးခင်ဗျာကျွန်တော်ဟင်ကိုပါ